တော်ခင်မအေးကွယ်လွန်တဲ့တနှစ်ပြည့်အခမ်းအနားကိုအမှတ်854ရွာလေလန်းတင်ငန်းကျွန်းနေအိမ်မှာဧပြီလ17ရက်နေ့ကကျင်းပခဲ့ပါတယ်။နိုင်ငံရေးလှုပ်ဖော်ကိုင်ဘက်တွေ၊ကျောင်းသားလူငယ်တွေ၊ဆွေမျိုးသားချင်းတွေနဲ့လေးစားချစ်ခင်သူတွေတက်ရောက်ခဲ့ကြပါတယ်။ဒီထဲမှာဆရာကြီးဦးဝင်းတင်နဲ့တခြားထင်ရှားတဲ့ခေါင်းဆောင်တွေလည်းတက်ရောက်လာကြတာပါ။ဒေါက်ခင်မအေးကိုတောင်မူခရိုင်ကမွန်းကြုံရွာမှာ1940ခုနှစ်ကမွေးဖွားခဲ့ပြီးတက္ကသိုလ်ကျောင်းသားတမကဝင်တဦးဖြစ်ပါတယ်။ဗိုလ်ချုပ်နေဝင်အာနာသိန်းကျင်ကစပြီးမကွယ်လွန်ခင်အထိခင်မိုးဥက္ကဋ္ဌဟောင်းဦးလရွှေနဲ့အတူအချိန်ချင်းအဖမ်းဆီးခံခဲ့ရသူလည်းဖြစ်တာပါ။မနစ်ကကွယ်လွန်ချိန်မှာတာကူဆက်အောင်နိုင်ကူဆက်အောင်ခိုင်တမိမတ်နေကြီးနဲ့ညီသုံးဦးကြံရစ်ခဲ့ပါတယ်။တမက်ဖြစ်တဲ့ကိုအောင်နိုင်ဟာလည်း2009ခုနှစ်စက်တင်ဘာအရေးခင်ပြီးဖမ်းဆီးခံခဲ့ရပြီးထောင်ဒဏ်65နှစ်ကျော်ပြစ်ဒဏ်ချထားခံရရပါတယ်ခင်ဗျာ။